Recording stop the procrastinate low show me that. Kong yi ba pyo pyo ba chong na ba ma tu ma chen lo he nga pyo lai ga ba ya le ya we chen lo okay father ba e tu ku pyo ja ba we chu lo le ai me shi she loved a lay who said a father could not be without a boy, daughter, Dora, Ruba, Rubo. And a jar who may you did it do, Dabio, Michel, Loda, Lagura. Ah, General, a mission allows loaders so that I could not be the loan. Not pine sheer, you know? A pine sura in the gentle snap, a gentle sura, a pine sheer. Be doing my lawyer and a piva, my loader, a little pure woman. Be that suit him, my lawyer, and I came my loader, she there. ပြီးတော့ကကျွန်တော်တို့ကမိသားစုဟိုတဲ့အတင်းတော်ထဲမှာလုံနေရတာရှိတယ်လို့အပြင်မှာလောက်တာရှိတယ်အဲ့ဒီတော့ကျွန်တော်တို့ကအပြင်မှာခုနတော့သွားရတယ်ဆိုတဲ့ဟာကအကျန့်တက်ဆိုတာကမတိသေးတဲ့လူတွေပေါ့နော်ဆိုတော့ဟိုရှင်းပါတယ်ကိုနဲ့မတူတဲ့ဘာသာခြားတွေညီချင်းမတူတဲ့လူတွေကိုကျွန်တော်တို့ကဒီကျွန်တော်ရဲ့ယုံကြည်တဲ့ဘုရားတိအောင်ကျွန်တော်တို့ကအပြောနဲ့အလုံးနဲ့ဖြစ်မှာလူမှုရေးရနဲ့တ
ကျွန်တော်တို့ကလောက်ကန်တာကိုအဲတိုးတောင်လို့သွားလာဆိုတာဟုတ်ပဲဒါမဲ့နှစ်ကြတော့အတွင်းမှာကျွန်တော်ကမိသားစုထဲမှာအတင်းတော်ထဲမှာကျွန်တော်တို့ထင်တာထက်ပိုပြီးမှပစ္စည်းတွေလည်းလူတွေရှိတယ်နာမတွေလည်းလူတွေရှိတယ်ယဉ်ကျေးမှုတူတယ်အတင်းအတင်းနဲ့တူတယ်ဘောနော်ကျွန်တော်နှစ်ချင်းသုံးလို့ပြောဆိုဒုတိယမွေးဖွားခြင်းဘောနော်အကဲမရသေးဘူးလို့အများကြီးရှိတယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်တို့က
ပြောထားတာပေါ့เนาะဆိုတော့နှစ်မျိုးရှိတယ်အာပုံစံလည်းမတူဘူးအာတိုးတောင်းသွားတယ်ဆိုတာလည်းအခုနိုင်ဒီမှာပြောသလိုဟိုမတိတဲ့လူတွေကိုတည်အောင်လုပ်တာဟုတ်တယ်လို့အဲ့ဒါကအတိတ်မှာကြံခဲ့ပြီအခုလည်းလက်ရှိရှိသေးတယ်အဲ့ဒါပဲအားပြုနေကြတယ်နောက်တစ်ခုကျတော့ခုနကငါးခုပေါ့เนาะ ညူပြဆနစ်ဒီမှာညူပြပေါ်မှာလဲမတိတဲ့လူအများကြီးပဲအခုသွားမိကြည့်တယ်မျိုးကျွန်တော်ရန်ကုန်မြို့ပေါ်မှာသွားကြည့်တယ်နော်ခရီးရန်မတိတဲ့လူအများကြီးဖျားရှင်အကြောင်းမတိတဲ့လူအများကြီးရှိတယ်ပေါ့နော်โอเค thank you ဟုတ်လားမသိပါကျွန်တော်ပြောတာကျွန်တော်ဟုတ်ကဲ့ဟိုဟိုအဲတီးပြီးတော့နားလည်မှုလွဲနေတဲ့သူကိုလည်းသာသနာပြုရမှာပေါ့မေရှင်သွားလွတ်ရမှာပဲလားအဲ့လိုလူတွေကိုလည်းလေအင်းတော့မှာဒီမှာရေအဲ့အကောင်းဆုံးကဘောနော်မိသားစုထဲမှာတော့မှမိတိုင်းလွတ်ရမယ် conversion and salvation okay ฟาดาฟาดาที่ว่ามาจုံยะเนี่ยဥစ္စာတော့ကျွန်တော်တွေ့တာလေဟုတ်ဖြစ်လဲဆိုတော့နှစ်ချင်းကလည်းနှစ်ချင်းအချင်းချင်းပြန်မှနောက်ဆက်ပြီးမှတာတနာလက်ပြုတဲ့အပိုင်းပေါ့လေအာဟုတ်ပြီဥမာကချင်းနှစ်ချင်းဂျန်တဲ့မှာမှာဘာလာမလဲဆိုတော့ဟိုမှာရှင်တန်ချင်းတို့ ဘာအေဂျီတို့ဘာတို့ကလာလာတယ်အဲ့ဒါတခြားဘာသာတရားကိုမသိတဲ့လူတွေကိုမဟောတော့ဘဲနဲ့ဒီရှိပိသားဘာသာသူတွေကိုတခြားခရိယအချင်းချင်းကပဲလဲနောက်ဆက်ပြီးမှသာသနာပြုနေတဲ့အပိုင်းမှာရှိတွေ့ရတယ်အဲ့ဒါကြတော့ဘယ်လိုခံယူရမလဲအဲ့ဒါဘယ်လိုခံယူရမလဲဆိုတော့ကျွန်တော်တို့ကအဲ့ဒီမှာကျတော့
ตัวอไพน์อไพน์คั่วปะมาเนาะจรเราน้าเลยตัวปรมาอไพน์ก็บาเลยตัวเว้มันเนี่ยบ่แต่มาติอะเต็นโนปกบ่นะมาติอะล่ะจ้ะตัวอเต็นโนก็เลยแล้วตะชะมันเนี่ยด้วยมันกันเนี่ยโหมายุ่งแค่เลยก็ตะเล่อเต็นโนโหลบ่เนาะตัวอเต็นโนแท้มันไม่เกินชิชิเลยไอ้เนี่ยตะอยู่ดันเนี่ยโหติจุเส้นนี่เสียชิเลยน้ํามันเนี่ยจ้ะเราบลูบอกมาเลยสรแล้วตัวพลันเตซิโอเอกลิเซียบ่อเต็นโนไล่ใส่ชินน่ะไอ้นี่เราบาเลยสรอเต็นโนอเต็นหน้านี่
င်ကြီးစမရှိဘူးသူတည်တည်ဘသူတည်တည်ဘောနကတိမာဖို့ရရှိတယ်သူအတင်းတော့ကြီးတော့ဖို့ဖြစ်ဆိုအတင်းသားတွေကိုလိုက်လုတာပေါ့နော်ဟုတ်အဲဆိုတော့ကွာကျတော့ကျွန်တော်အမြင်သုံးသိရမယ်ဆိုတော့မကောင်းတဲ့လက္ခဏာပေါ့တစ်ဖက်ကကျတော့သဘောထားမပြည့်ဝတဲ့သာသနာပြုနည်းပေါ့နော်အဲလိုပြောသာသနာပြုလို့ပြောမယ်သာသနာဖျားလို့ကိုနီးမကြဘူးပေါ့နော်အေဂျီရောစီအိုဂျီရောဂျီအိုဂျီရောဒါရီကရှိပိတာခရိယန်ဒီကိုပဲပြန်မှတန်လိုက်လက်ပြုနေတဲ့အပိုင်းကရှိတယ်လေ။ဆိုတော့ဟိုပါဘို့ကျွန်တော်တို့ဒီတန်နာပြုတန်နာမတန်နာလုပ်ငန်းလုပ်တယ်ဆိုတာကဘသူနဲ့မဆိုကျွန်တော်လုပ်ကိုလုပ်ရမှာကိုယ်ချင်းချင်းတော့မှမျက်နှာလုပ်ရမှာပေါ့နော်။ဆိုတော့လုပ်တဲ့ခါတော့ဖြည်းဖြည်းချင်းသူတီလာလို့ compression of so no pbi pbi si tu piao lai so de miu da ma khu ha cha da tu a tat tat ko ta cha lou sia xi ta ne di nia ma ba lou de so da da tat tat ko lu lai lu de pung san so no da ma chuno awe ne tong tan da mo di ya ko kom chan lo ra po ti le mi le ma tu ya a pyo a so le tan a sa a pyu mu ga sa ba lu mo pung san so da po bi ma po lun le ma mien ne lu ri ya cha lai lu ri ya bo no so da chuno ne awe ne tong tat de pung san a lo no khu bo no tu a cha tu tu ko kaung san na tu ba man ne so de fantastic the udan say ရှိတယ်လူတစ်ခါဒုတိယတစ်ခါကျတော့သူအတင်းတော့ကြီးထွားဖို့အတွက်လူရဖို့အတွက်ကိုလိုက်လုနေတာပေါ့နော်မြူဆွေးနေတာလို့ပြောရမှာလားတခြားတေးအောင်ပစ္စည်းအောင်လိုက်လုနေတယ်ဆိုတာဒါတွေကတော့ဒီရက်ကြီးမှာဆိုခရီးယန်စိတ်သက်မှာမကောင်းဘူးလို့ပြောလို့ရတာပေါ့နော်ဟုတ်ဒေါ်ဇာနီမိုရိုပြောစရာလေးတွေရှိသလား no valerence valerin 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 erin valerin she uno no volereno dos animoro yo la me chabu de uno okay se ajuda con la uye cono take con mi vale bro tu me le take con mi lo me sa le me shi do bu de Oh, hey. Yes. So, namla. Hey, le na ja ma le ba le comments de pay ya ma le. Kuna ro siao kum chan ro de nya le to do le ta chin. Ta chin funeral dance chaung ni yo. Pi ro ba tin do chin chin member lai lu de pung san ta na pyu de ha yi yo. Ta so a long kun nai le no ma nai phan chan lu chan ma le no. Okay, sir. အဲ့တော့ဟိုလေခဏလောက်ဆက်ကြည့်စမ်းလိုက်ဝေးဟမ်ရီကော်ဒင်းစတော့လုပ်လို့ရပြီဟိုလေ